จ้าวปวยริอ่ะ2018ลောက်ก็เจ้าตะจันนี่มาสู้แกปูเลย2016 2018ป่ะไอ้หน้าวินญ์เนี่ยคิกเฉิงคาล่าก็เปลี่ยนยอกตัวดุโลไปเปล่าว่ะแหละเจ้าจุราโลเป้ให้ฉัดตาโลอะหลอกไปยะโหบู้ฤรโวยท่าไอ้อะไรโลฉัดฉัดนุ่ยไปจุยเด้อเลยอะหลอเราไม่ป่าวจรเราเงยๆแต่สาแน่ตึกไม่ติဒီကောင်မကောင်မလေးထားလိုက်ကောင်းပါ။အာ။ညာရွေးအချောလေးနေရောတော့အားနေတော့အချောညာရွေးတဲ့မှာပြောလို့ရပါတယ်ဘာဆိုစီးပွားရေးလောကလာဆိုတော့လေအရင်ကတည်းကဒီကိုမိသားစုစီးပွားရေးရလဲအောင်ပစ္စည်းရအောင်တော့အရင်တော့လဲလဲကိုတကယ်ကိုတိုင်းပဲဒီအင်ဂျင်တွေပါရေကိုတိုင်းထန်းတင်ကိုတိုင်းလိုက်ပို့အဲ့လိုကားဂိတ်တွေပါပို့လဲအရင်တော့ကိုတိုင်းပဲပို့ခဲ့တာတော်တော်များများဆိုရင်နေရလူတွေပေါ်လာဆိုကျွန်တော်ဘယ်လိုအလုပ်လုပ်လဲဆိုတော်တော်များပေါ်လာဆိုကျွန်တော်ဟိုဘယ်လိုပြောမလဲဒီလိုဖြစ်လာမယ်လို့လုံးဝမထင်တာဘူးဆိုတော့ဘယ်လိုအလောက်အထင်ကြီးအထင်ကြီးရကျွန်တော်ဟုတ်ကွာအဲ့ဒီအလုပ်ကိုတော့တော်တော်ကြွကြွကြည့်နေတော့တော်ဟိုအလုပ်ကတော့နေမှာဒီကျွန်တော်တို့ဒီအင်ဂျင်ပုံပစ္စည်းရောင်းတော့ကြတော့ဒီအလုပ်ကစပြီးတော့လုတ်တဲ့ချိန်မှာဆိုတော့ဒီကျွန်တော်အကိုရယ်ကျွန်တော်အဖေရယ်အမေရယ်ပဲရှိရဆိုတော့အမနှစ်ယောက်နဲ့ဆိုတော့ဒါကိုဟို family စီးပွားရေးလေးတစ်ခုစပြီးတော့ဒါလုံးမယ်ဆိုတော့အောက်ခြေကနေစပြီးတော့အလုံသမားစမခေါ်ပဲနဲ့တကယ်ကိုကျွန်တော်တို့တကယ်ဟိုဘယ်လိုပြောမလဲအောက်ခြေသိင်းလောက်တက်အောင်လို့အဖေကလည်းအမေရောအဖေရောမေရောထားတာဟုတ်အဲ့ဆိုတော့ကိုဟိုအဲ့တယ်လာမယ်ဆိုတော့ကိုရဲ့အကျွမ်းကျင်ဆုံးကဘာချက်ပြတာလဲထမင်းဟင်းတော့တရံမချက်တတ်ဘူးကျွန်တော်ကျုပ်ကြော်တာလို့ပဲဟင်းချက်တာလို့အဲ့လောက်ပဲရဟိုဘူးတွေတော့ဝယ်ထားအဲ့အရာတွေတော့ချက်နှွေးပြီးချွေတတ်တယ်အမောအဲ့တော့တော်တော်များများတော့ဒီအတုံးတော့တော်တော်များများစီသက်တယ်ဟိုငွေဟိုအတုံးမလို့ပဲ ਨੇ ဟိုဖြုံးလိုက်တယ်ဆိုတော့ဟာမျိုးကိုဘဝမှာဟိုအမားမားခဲ့တယ်လုံးဝမမားဘူးအဲ့လိုကိုဖြုံးလိုက်တယ်ဆိုတော့ဟာမျိုးလုံးဝမရှိဘူးဟုတ်တယ်ဆိုတော့တကယ်ချင်းနေပြရတဲ့ကစီလေးဆိုတော့ကောင်းစီရောရထားတယ်အဲ့လိုတော့မရဘူးပြကျွန်တော်ကတကယ်ချင်းနေပါလေဆိုလဲအဲ့လိုတခါတလေကိုယ့်ရဲ့တော့လာတလာမှာအမောက်ဘလောက်သုံးမယ်ဆိုတဲ့ဟာမျိုးရှိရအဲ့လိုမျိုးဆိုရင်ကိုကအဲကျွန်တော်ကဟိုတခြားအပူစိတ်တိတ်မရှိဘူးမှာကျွန်တော်တကယ်ကြီးတယ်မှာစလိတ်တောက်တဲ့ကောင်ရှိရကွန်းစားတဲ့ကောင်ရှိရနေ့စဉ်အရက်တောက်နေတဲ့လူရှိရအဲ့လိုပေါ့ဟိုဒီတိုင်းနေ့စဉ်သွားနေတဲ့ကောင်ကျွန်တော်ကတော့ဟိုအဲ့အရာတွေတိတ်မရှိဘူးတခါလေတကယ်ကြီးနေဆုံးလို့အိမ်မှာစားကြတောက်ကြအဲ့လိုမျိုးရှိတယ်ဒီတခါကျတကယ်ကြီးနေနဲ့ခရီးသွားကြပါကြအဲ့လိုမျိုးပေါ့အဲ့လိုမျိုးပို့ပြီးပျော်တယ်ပေါ့ပြကောင်ဝလေးတွေကလည်းကုံရတာပေါ့ပြောရပါတယ်ကိုထက်တာငယ်တဲ့သူတွေကနေပြီးတော့ကျွန်တော်ကိုဒါချစ်ခင်ကြတယ်ကျွန်တော်ဆိုတဲ့သချင်းလေးကိုအပေးကြတယ်တိလက်တိကြဆိုတော့ဝမ်းသာပါတယ်ဒါမျိုးဟိုចောင်းပွဲတွေက2018လောက်ကចောင်းတကြံနေမှာဆိုခဲ့ဘူးတယ်2016 2018ပေါ့အဲ့နာဝင်းညင်တွေကခစ်အချိန်ခါလာကိုပြန်ရောက်သွားတယ်လို့ပဲပြောရပါတယ်အဲ့ချိန်တော့လည်းအခုမှုကိုပြန်ရသွားတယ်ဆိုပြောလို့ရပါတယ်။အဲ့လိုပေါ့ဒီရှိတဲ့လူလေးနဲ့ဒါပြောရပါတယ်။အရင်တော့ဆိုတော့လူတွေအများကြီးပဲပေါ့အကြောင်းမှာ။အဲ့တော့ပကြံရေးဆိုတာပေါ့နော်။အခုတော့ချွေးရေးဆိုကြတာ။ချွေးရေးဆိုတော့တော်တော်ပူတယ်။အဲ့ကိုယ့်ရဲ့ចောင်းသားဘွားတွေရောပြန်မမိသွားတဲ့အချိန်မျိုးရှိလား။ဟုတ်ရပါတယ်။ကျွန်တော်တို့ចောင်းသားဘွားကျွန်တော်ကစတိတ်ចောင်းပဲနေခဲ့တာဆိုတော့ဟိုဒီပြီးတော့နေရောက်သွားပြီးတော့လေယာဆုံးပစ္စည်းတိုင်းဖွင့်တော့じゃတော့ចောင်းဆက်မတက်ဖြစ်တော့ဒီစိတ်ចောင်းသားဘွားပဲទីတာအဲ့တော့အဲ့ဒီတော့ចောင်းသားចောင်းသားတကယ်ချင်းနေအားလုံးနဲ့လဲခင်ပါတယ်ဟုတ်တော့ကောက်ကူဆိုတဲ့ live stream ကိုတေချာမခံပါဘူးတေချာမတိလိုက်ဘူးကျွန်တော်မပြောလားတကယ်ချင်းနေကတော့တကယ်ပြင်မှာခုချိန်မှာပြန်တွေ့တော့လဲသူတို့ကစီးပွားရေးသမားတွေဖြစ်ကိုယ်ကလည်းအမှုပညာသမားဖြစ်အဲ့လိုပေါ့အကုန်လုံးကတော့ဟိုចောင်းသားတကယ်ချင်းနေအကုန်လုံးတလောကမန်းလေးမှာပြန်ဆောင်ကြတော့လဲကိုလောက်ကိုစီနဲ့ကိုဖြစ်သွားကြတာပဲចောင်းသွားတဲ့ live တကူသူတို့မှာပို့ပြီးတော့အတွေ့အကြုံရအောင်တော့ကိုကတော့အပြင်စီးပွားရေးလောကလည်းရောက်သွားတာပေါ့
အကျိုးလေးအဲ့လိုတော့မပါဘူးကျွန်တော်ငယ်ခဲ့တဲ့အစာညံ့တိတ်မသိဘူးအဲ့တော့အတော်ပဲပြသွားတာပေါ့နော်အကြိုက်ပဲပြောသွားတယ်စီးပွားရေးဘက်ကိုရောက်သွားတော့အလုပ်ဘယ်လိုလုပ်အလုပ်လုပ်ရင်အမေတို့ပို့ချက်မယ်ပို့ပြီးစ조사ရမယ်ကိုမိသားစုစာဝတ်နေရေးပို့အဆင်ပြေအောင်ပို့조사မယ်ဒါတွေပဲကောင်းတဲ့ထဲလာတော့အဲ့လိုတိတ်ပြီးတော့ဟိုဖုန်းကြောက်မယ်ဘာတိတ်မရှိပါဘူးအဲ့လိုအဝါသနာအရပေါ့ကျွန်တော်ကဝါသနာဟိုစီးပွားရေးကတကယ်စီးပွားရေး main business ကမိဘရေးစီးပွားရေးရှိရပြီးတော့ကျွန်တော်ကိုပိုင်စီးပွားရေးလေယာဉ်သုံးအမေတို့ရဲ့စီးပွားရေးလေယာဉ်သုံးပစ္စည်းပေါ့ကိုပိုင်စီးပွားရေးအနေနဲ့ပြောမယ်ဆိုကျွန်တော်မြေပဲစုံစီလေးရောင်းတယ်ဒါကတော့မေတို့ထုတ်တဲ့ဟာကိုပဲနည်းနည်းပဲပါပဲရောင်းတာပေါ့နော်အဲ့ဒါလေးရှိမယ်နောက်ကျန်တာကတော့ကျွန်တော်ဒီအစိုးအလုပ်ရှိမှာပေါ့အစိုးအလုပ်ကလည်းစီးပွားပြည့်လောက်တာတော့မဟုတ်ဘူးကိုပျော်လို့ကိုလောက်တာအဲဒီလောက်ကြေးရမှာဒီလိုဖြစ်မှာဒါမျိုးအဲ့လိုမျိုးတော့အဲတိတ်ခေါင်းထဲမှာတိတ်မထည့်ဘူးစိုးနေရရင်ပျော်တော့ပေါ့အဲ့လိုပေါ့အနာကဲကိုယ့်ရဲ့ life plan ပြင်မှာတော့တခြားဘာတွေဆက်လုပ်မလဲလို့ဆလာတာအဲအလုပ်တွေကတော့ခေါင်းထဲမှာတော့အများကြီးပဲရှိပါတယ်အမေတို့နဲ့လည်းတိုင်ပင်ပြီးတော့သွားနေပါတယ်အဲစီးပွားရေးထဲမှာလည်းအတော်တင့်အစဉ်ပြေလောက်တဲ့လူမျိုးလူတွေကလူတယောက်ဖြစ်ဖို့တော့လည်းစူးစမ်းနေပါတယ်။ဒီမှာဆိုပြင်ဆိုပြီးကြည်တယောက်နေလည်းပဲနေသွားတော့မှာတယောက်ဖြစ်တယ်။အားမဟုတ်ပါဘူးနေမှာပါ။ရှာမှာပေါ့။ပြောင်း။ပြောင်းသေး။ပြောင်းသေး။အဲ့ဒါတော့သူ့ရဲ့တချင်းလေးတွေရောဘာလေးထလာလို့ရှိသေးတယ်။ဟုတ်ကဲ့ဒီကြားထဲမှာတော့ကျွန်တော်တို့ဒီနေ့ကျွန်တော်တို့ဒီနေ့လောက်တဲ့ဒီကုမ္ပဏီနဲ့ပဲကျွန်တော်တွဲပြီးတော့ကျွန်တော်ရဲ့ဒီအခွေဒီပြည်ပြန်တက်သောနေ့အခွေထွက်တာ7နှစ်ပြည့်အမှတ်တရအနေနဲ့ကျွန်တော်တချင်းလေးတွေကျွန်တော်ရဲ့ဒီပြန်ဒီကျွန်တော်ဆိုထားတဲ့ကျွန်တော်ရဲ့အုံချိုတချင်းလေးဒါကိုဘုတ်ဆယ်ဘုတ်လောက်ကိုကျွန်တော် live show ပုံစံလေးရိုက်ပြီးတော့ YouTube နဲ့ Facebook တို့မှာတင်ဖို့အတွက်လည်းစူးစမ်းနေ try နေရလေးရှိပါတယ်။နောက်တခြားတော့ဒီကြားထဲမှာတော့တချင်းအစ်စ်လေးတပုတ်တပုတ်စီထွက်ဖို့ရှိတယ်။ကြားထဲမှာတော့တူနဲ့နေတာလည်းတချင်းလေးနဲ့ထွက်တာရှိပါတယ်။ဟုတ်ကဲ့။အလုံးကျေးဇူးများတင်ပါတယ်ဒီထက်မကပို့ပြီးတော့ချစ်ခင်ကြပါချစ်ခင်ပေးကြပါအောင်လို့လည်းတောင်းဆိုချင်ပါတယ်ဇက်ပြည့်လည်းချစ်ပြီးတော့ဒီချိန်ဒီအင်တာဗျူးလေးကိုကြည့်ဖြူပေးရတော့လည်းအားလုံးကျေးဇူးအများကြီးတင်ပါတယ်ဖတ်ချင်ပါတယ်